တာရနာမြင့်2566မြန်မာတက္ကသိုလ်1384ဒဇောင်ဘုံလအင်္ဂလိပ်လိုဆိုရင်တော့2022နိုဝင်ဘာလအတွင်းမှာဖြစ်တည်တက်သော17လပိုင်းတွင်မှာဖြစ်တည်တက်သောတလတာကံကြမ္မာဟောဇဒန်ကြီးနဲ့ရေရယာ900သားသမီးတွေအားလုံးအတွက်ဖြစ်ပါတယ်ခင်ဗျာနော်9/17 2022တနင်္လာနေ့ဟာဒဇောင်ဘုံလပြည်နေ့ဖြစ်ပါတယ်ခင်ဗျာနော်9/17 2022တနင်္လာနေ့ဟာဒဇောင်ဘုံလပြည်နေ့ဖြစ်ပါတယ်22/17 2022အင်္ဂါနေ့ဟာဒဇောင်ဘုံလကွယ်ရက်ဖြစ်တဲ့အပြင်ကိုပြသတာရက်လည်းဖြစ်ပါတယ်ခင်ဗျာနော်ဤရလာအတွင်းမှာဆိုရင်ငကားကောင်းဟာအချိရက်ဘူးလဲတယ်အမိကအနောက်ကိုလဲတယ်ဝမ်းကားတောင်ကိုလဲတယ်ကြောကမြောက်ကိုလဲတယ်ဒါကြောင့်ခကြီးထွက်ငကားနဲ့နတ်နဲ့ငကားမလဲစားနဲ့ဆိုဒီအတိုင်းအဲငကားကောင်းအဝင်အထွက်ကိုလည်းကြည်ပြီးတော့ခကြီးသွားလာဖို့ဆရာအကြံပေးတယ်ငကားကောင်းဟာအချိဘက်အရက်ကိုလဲတယ်အမိကအနောက်ရက်ဝမ်းကားတောင်ကြောကမြောက်ကိုလဲပါတယ်အိုးအိမ်ရှံပြီးအပြောင်းအွှေ့လှုပ်လို့သူတွေလည်းဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်မယ်ဒီလာထဲမှာဆိုရင်ကျမ်းမာရဲ့အနေနဲ့ဝါယောတ္တအာနေသောကြောင့်အထုသဖြင့်လေကြဝါယောတ္တအာနေသောကြောင့်လေနှစ်ပတ်သက်သောအရာများလေထိုးလေအောင်များဖြစ်တတ်ပါတယ်အဒီလအပင်မှာနော်အားလုံးဗျူးဆိုင်ပါနှလုံးနှင့်ပတ်သက်သောမောပန်းခြင်းများတွေယာတိအလေးဖြစ်တတ်သောယောဂါတွေဟာလားယာတိအလေးဖြစ်တတ်သောဟာလားကြံမာကြီးတွေအဖြစ်များတတ်တယ်အထုသဖြင့်အသက်45နှစ်အထက်လူကြီးမိပါတွေဗျူးဆိုင်ဆင်ကျင်ပေးရမယ်ယေရှုမာရာမျိုးတွေကြောင့်ဖြစ်စေနောက်တစ်ခုခုကြောင့်လေနှစ်ပတ်သက်ပြီးလေဖြတ်လေပြန်းတာမျိုးတွေကြောင့်ဒီချုံမမစီနဲ့ဒီအမျိုးတွေကိုညာအိညာဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်ဒီလအတွင်းမှာဟာလာဒီရဲ့ဟောဇဒန်ကြီးအနေနဲ့ချွေစည်းတွေကြာတာမျိုးတက်တာမျိုးမငိမ့်မတက်မျိုးတွေဂျုံသွားတက်တဲ့အတွက်ချွေစည်းနဲ့ပတ်သက်လို့ဟာလာအများစွာမငိမ့်မတက်ဖြစ်တတ်တဲ့အပိုင်းရှားဖြစ်တယ်အလားပါရေရာကိစ္စတွေအယောင်အဝယ်ကိစ္စတွေအလူမှုရေးကိစ္စတွေကိုလောက်ကိုင်းသူတွေလူလိန်ခံရတာမျိုးတွေလူယုံတက်ခံရတာမျိုးတွေဖြစ်အဖြစ်များတာမျိုးအပ်ဒါမိတ်ဆွေပေါင်းသင်းရင်းနေနဲ့ဆက်ပြီးပေါင်းဆက်လုပ်တဲ့ကိစ္စတွေမှာတော့ဆင်ကျင်တင့်တာမျိုးတတိထားပြုမှုဆောင်ရွက်ရမယ်ကာလဖြစ်တယ်။အထူးသဖြင့်ဂျိုယာနတ်တိုက်အဆရှိတဲ့လောကီပညာရက်တွေပြူစားတိုက်ခိုက်ခြင်းမျိုးတွေကြောင့်ဟုတ်လားမိမိဟာအစဉ်ပြိမဲ့ကံရှိပေမဲ့အစဉ်မပြေတာမျိုးတွေဂျိုယာနတ်ညှိုးတက်တာမျိုးတွေကြုံသွားတက်တဲ့အတွက်အဆဆရရအစဉ်မပြေတော့ဘူးဆိုပြီးအတိုက်အခိုက်တွေရှိလားဆိုတာကိုစစ်ဆေးဥဒဟလာခံယူပေးဖို့လေလိုအပ်ပြီးဝါဝင်ဝါထွက်လက်ဖက်ဆက်ဖို့လေလိုအပ်တာမျိုးလှုပ်တင်တာမျိုးလှုပ်ကြပေါ့အာနိုင်ငံခြားခရီးသွားကိစ္စရက်ဒီအထုဆင်ကျင်ရမယ်အထုသဖြင့်လူငယ်တွေနိုင်ငံခြားခရီးသွားနဲ့ပတ်သက်တဲ့ကိစ္စတွေမှာလူလိန်ခံရတာမျိုးတွေသို့မဟုတ်အထစ်အငေါ့အကြံ့အကြာလေးတွေကြုံရတတ်တဲ့အတွက်အားလုံးပဲဒီလအတွင်းမှာဂယူဆိုင်ဆင်ကျင်ပေးပါလရဲ့အားနဲ့ချက်ပေါ့ဒီ17လပိုင်းအတွင်းမှာအထုအားသာကောင်းမွန်အကျိုးပြုစေတော့အရာများအနေနဲ့အထူးသဖြင့်လူငယ်တွေအတွက်အချစ်ရင်းမှာအင်မတန်စမ်းပွင့်တယ်ချစ်သူသမီးကြီးတွေဆိုရင်အိမ်တော်ပြုတာမျိုးစိတ်ဆက်တာမျိုးတွေเนาะဟုတ်လားတအိုးတအိမ်တရှံတိဆောက်ဓမီသားစုလုံးတိဆောက်တာမျိုးအိုးအိမ်ရှံမီတွေဝယ်တာတွေရောင်းတာတွေပြောင်းတာတွေရွှေတာတွေစားတောက်ကုန်လုပ်ငန်းတွေငွေကြေးရင်းနှီးမှုဆက်တူချေရအစုအပွဲလုပ်ငန်းတွေစသည့်အရာတွေဟာအထူးကောင်းမွန်အကျိုးပေးပါအံ့ခမရเนาะဆိုတော့အထူးသဖြင့်ဒီ7လပိုင်းအတွင်းမှာဆိုရင်အိမ်ဆောက်ပနက်ရိုက်လိုတဲ့သူတွေအင်္ဂလိပ်လိုအနေနဲ့ဆိုရင်ဆရာပြောပြပါမယ်အင်္ဂလိပ်လိုပဲเนาะအိမ်ဆောက်ပနက်ရိုက်လိုတဲ့သူတွေရေရင်တူးလိုတဲ့သူတွေအနေနဲ့8ရက်ဟာလာနိုဝင်ဘာလ8ရက်နိုဝင်ဘာလ19ရက်29ရက်နေ့တွေဟာအင်မတန်ကိုကောင်းမွန်ပါတယ်ခင်ဗျာเนาะစိတ်ဆက်လက်ထပ်မင်္ဂလာပြုလိုတဲ့သူတွေဝါကျွတ်ပြီဆိုတော့เนาะစိတ်ဆက်လိုတဲ့သူတွေဟိုဟာလာဒီ7လပိုင်းအင်္ဂလိပ်လိုနိုဝင်ဘာလ9ရက်17ရက်21ရက်နေ့တွေဟာအင်မတန်ကောင်းမွန်တာယာစီပါတယ်အိန္ဒမင်္ဂလာအခါပေးရှင်ပြုယဟန်ခံလှုပ်လို့တဲ့သူတွေအနေနဲ့အင်္ဂလိပ်လိုနိုဝင်ဘာလ9ရက်နိုဝင်ဘာလ12ရက်နိုဝင်ဘာလ30ရက်တာကတော့အင်မတန်ကောင်းမွန်စေတယ်17လပိုင်းအတွင်းမှာဒီနိုဝင်ဘာလအတွင်းမှာအကျိုးပေးသောကဏ္ဍအဖြစ်တစ်ကဏ္ဍ၃ကဏ္ဍ၆ကဏ္ဍအကျိုးပေးပါတယ်အယောင်အဖြစ်ခဲယောင်အသားယောင်အထူးကောင်းမွန်စေပါတယ်ခင်ဗျာနော်အဋိဋ္ဌံအနေနဲ့ဆိုလို့ရှိရင်တော့အထူးသဖြင့်ပရေကြီးဆက်သက်လုံးညွတ်ဖက်ပူဇော်တာမျိုးဖြစ်စေအကယ်၍ပရေကြီးဆက်သက်လုံးလုံးမရရင်တော့အထူးအကြက်တဲခက်ခဲမှုတွေမရှိစေရလူတိုင်းလုံးလို့ရှိရင်တိတ်ကောင်းစေအားသာစေတဲ့အရာကတော့မင်္ဂလာတုတ်တနေ့ကို17ခေါက်17ရက်တိတိအဋိဌံဝင်တာမျိုးသို့မဟုတ်ပတိအနေနဲ့ကျွန်တော်ကတော့ကျမကတော့ဟုတ်လားဒီလိုပရေကြီးဆက်သက်လုံးမညွတ်ချင်ပါဘူးဆိုရင်ဝိစာစာရတမန်တော်ဟူသောပတိကိုဟုတ်လား17ရက်တိတိအဋိဌံဝင်လိုက်ပါเนาะဒါဆိုရင်တိတ်ကိုကောင်းမွန်စေတာအသေးအကြပဲဖြစ်ပါတယ်ခင်ဗျာเนาะဆရာကဒီရက်နိုဝင်ဘာလအတွင်းမှာ
စကားလက်ဆောင်အနေနဲ့ဟုတ်လားစကားလက်ဆောင်အနေနဲ့ဟုတ်ကဲ့ share ပြီးသွားကြပါဦးဟမ်စကားလက်ဆောင်အနေနဲ့ဆရာကဘာကိုပြောချင်တာလဲဆိုတော့အောင်မြင်မှုတိုင်းကိုငါဟာပိုင်ဆိုင်တယ်ငါပိုင်ဆိုင်တမျှဟာလေအောင်မြင်မှုကြီးပဲလို့ကြုံဝါလိုက်ပါကအစင်မပြေစိတ်ပေါ့ပါဟန်တာကြံ့ကြာအဖြတ်အနှောင်တွေဝေးသွားစေမယ်ပြန်ပြောပါမယ်အောင်မြင်မှုတိုင်းငါပိုင်တယ်ငါပိုင်တမျှအောင်မြင်မှုကြီးပဲလို့ပြောဆိုရွတ်ဆိုသွားပါကလူရမှုပြည်စုံအောင်မြင်စီမှာအတေကြပဲဖြစ်တယ်ဤကနိုဝင်ဘာလတစောင်းမုံလအတွက်ခေါ်စတန်းကြီး PE